အာလဝိဇ္ဇလံကိုတော့အာလဝကမင်းကြီးနဲ့အာလဝိဘယင်ကြီးနဲ့အာလဝကဘလူတို့ဤဇ္ဇလံကိုတော့ချုံလိုက်ကြရအောင်အာလဝိတိုင်းပြည်မှာဘယင်ကြီးအုပ်စိုးနေတော့အဲ့ဒီဘင်းကြီးကလေ့ကျင့်ခန်းလေးဖြစ်အကျင့်လေးရအောင်ဆိုပြီးတော့တပတ်တစ်ခါတော့လေထွက်လေရှိတယ်တရတော့ကံမကောင်းအကြောင်းမလားလို့ဘင်းကြီးကအရှက်ကွဲရတဲ့ဘဝရောက်တယ်တမင်းကောင်ဝင်ဝိုင်းပြီးတော့ဝိုင်းထားကြတဲ့အခါမှာကုတ္တကိုလုံးမစည်တာကျုပ်ပေါက်တဲ့လူအပြစ်ဒဏ်ပေးရမယ်လို့ဆိုအဲ့ဒါလို့အမိန့်ချပြီးတော့သမင်းတကောင်ကိုဝိုင်းဖန်ကြတဲ့အခါမှာအကင်းပါတဲ့သမင်ကအလွေမင်းကြီးဘက်ကနေပြီးတော့ထွက်သွားတယ်အဲ့တော့မင်းကြီးကအရှက်ကွဲတာပေါ့သူချထားတဲ့အမိန့်လဲဆိုရင်သူအပြစ်ဒဏ်ခံရတော့အဲ့ဒါကြောင့်မို့သူကတိတမေမရမချင်းနောက်ကနေလိုက်တယ်နောက်ဆုံးကြတော့တမင်ရလိုက်တယ်ဆိုပါစို့ရလိုက်ပြီအဲ့ဒီတမင်ကိုထမ်းပြီးပြန်လာတဲ့အခါမှာအဲ့အရေးကောင်းတဲ့ညောင်မင်းကြီးကဝင်ပြီးတော့အမှတ်တမဲ့နားမိတာပြန်ထွက်မှာညောင်မင်းကြီးမှစောင့်နေတဲ့အာလဝကဘလူကြီးကနေပြီးတော့သူ့ကိုဖမ်းလိုက်တာပေါ့ဖမ်းလိုက်တဲ့အခါမှာလွတ်ရလွတ်ချောင်းနေစင်းနေမြထမင်းတောက်အောင်နဲ့လူတယောက်ပုတ်လွတ်ပါမယ်ဆိုတော့ဂတိအမခန့်ချက်ပေးအဲ့ဒါတော့တတိထားစရာကောင်းတယ်ဂတိအမခန့်ချက်ကဘယ်နည်းရဲ့ဆိုတာရဲကတ်သက်မထားခဲ့ဘူးသူအဲ့ဒါလို့ဂတိပေးလိုက်တဲ့တိုင်းပဲလူကြီးကိုသွန်သွားပြီးတော့ဆက်နေရတယ်ထောင်သွင်းကျင်းချထားတဲ့လူတွေတနေ့တယောက်ပျောက်သွားပြီးနောက်ဆုံးမှလူသူရှားပါလာတဲ့အခါကျတော့ဖမ်းမှုစီဖို့လူကနဲလာတော့မွေးကင်းစားကလေးတွေပေါ်မှာလှဲ့လာဒုက္ခပေးလာနောက်ဆုံးမှသူ့ရဲ့နန်းတော်ကသူ့ရဲ့သားတော်လေးအလှဲ့ရောက်လာတယ်ရှောင်းလာလေအဲ့ဒီသားတော်လေးကိုထမင်းတော်ဦးနဲ့ဘလူးကြီးစီဆက်သားဖို့ပို့လိုက်ရတယ်ဘလောက်ဝမ်းနေကြကောင်းတဲ့အဖြစ်ဖြစ်လဲဆိုတာဒါတကယ်အဖြစ်ဖြစ်လို့ဆိုနိုင်တယ်တကယ်အဖြစ်ဖြစ်ဆိုရင်လည်းပဲလုံးဝမ်းနေကြကိုယ်ကဘွယ်ကောင်းတဲ့အဖြစ်ဖြစ်တွေပဲလူတွေရဲ့ယုံကြည်မှုတွေကအမျိုးစုံရှိခဲ့တာရှေးခေတ်ကအဲ့တော့မိမိရင်သွေးသားငယ်လေးကိုအရောက်ကဘီလူကြီးဆက်တဲ့နေမှာဒီကလေးလေးကလည်းကံမတန်ကောင်းတော့ရသော်ပြားကအရောက်ကဘီလူကြီးရဲ့ဗိမာန်နဲ့ညဥ်ရံကလေးကရောက်ပြီးဘလူကြီးနဲ့တညလုံးဘလူကြီးကရသော်ပြားကိုပြောဆုံးချင်းချောင်းတော်လည်းပဲနောက်ဆုံးမှရသော်ပြားအနိုင်ရလိုက်တယ်ပေါ့လည်းရတယ်ဆိုတာဒေါသဖြစ်နေတဲ့လူတယောက်ကိုတိခဏ်ချင်းခွင့်လွှတ်ခြင်းမေတ္တာတက်ဖြင့်အနိုင်ယူလိုက်တာပါပဲနောက်ဆုံးဘလူးကြီးဟာဒေါသတွေအရှိန်ကုန်သွားတယ်ရသော်ပြားရဲ့အဆုံးမတရားနာသူတိကျနာတွေမေးရနေပြီသူဟာစိတ်ကျန်တဲ့နဲ့အနေထားကနေပြီးတော့စိတ်ထက်နုညံ့တဲ့ပုဂ္ဂိုလ်ဖြစ်ရောက်သွားတယ်ဘလောက်ဖယ်စိတ်ချမ်းချမ်းအခုခေတ်တောင်မှချမ်းတက်တဲ့ရှင်သေးကြီးတွေတောင်မှပဲလူတွေကမွေးထားကြတာတွေ့တယ်နော်အိမ်မွေးတရိစ္ဆာန်ဖြစ်မွေးထားကြတာတွေတွေ့တယ်တကယ်တော့လွန်ကျန်းတဲ့အကောင်လေးပဲသူတို့အကြိုက်သူတို့ဇေယျကိုတီးပြီဆိုလို့ရှိရင်သူတို့အကြိုက်လုတ်ပေးလို့ရှိရင်
တော်ဝါရီဟာစိတ်ကဥဆောင်နေတာဖြစ်လို့သူတို့စိတ်အထားကိုသိပြီဆိုလို့ရှိရင်သူတို့နဲ့ပြည့်ပြည့်အောင်ဆက်ဆံနိုင်တယ်ဆိုတာသိကြတာပေါ့အဲ့တော့ဒေါသကြီးတဲ့အလောကပတုကြီးလိမ္မာရင်ကျေးသွားပြီနည်းနည်းမို့တော့လင်းရောက်တဲ့အခါမှာဒီအာလွေမင်းသားငယ်လေးဟာနာမည်တောင်ရှိရုံမှမဟုတ်သေးဘူးလာပြီးတော့ပို့အဲ့ဒီချိန်မှာဘလူးကြီးကသူ့ရဲ့ရှင်ထဲကနှလုံးသားမှာကြံတန်းရဆက်မှုတွေမရှိတော့ဘူးမေတ္တာကရုဏာအပြည့်နဲ့အေးချမ်းတဲ့အနေထားမျိုးရောက်သွားတယ်လူဆိုတာကြံတန်းတယ်ဆိုတာလဲစိတ်ကြံလို့ကြံတာပဲเนาะစိတ်နှုတ်သွားလို့ရှိရင်ကြံတယ်လို့ပြောလို့မရအရာရာကိုစိတ်ကဥဆောင်နေတာဖြစ်တော့ကြောင်းစိတ်တက်ကနူးညံ့သွားတာနဲ့တပြိုင်နဲ့ချမ်းတမ်းတဲ့ဟာတွေအကုန်လုံးပျောက်သွားတာဒါလွန်သိတတ်ပါတယ်လူတယောက်ဟာစိတ်ဆိုးနေတဲ့ဆိုရင်စိတ်ဆိုးနေတဲ့အချိန်မှာဆိုလို့ရှိရင်ပြောလဲကြမ်းတာပဲသွားရလာရလဲကြမ်းတာပဲစကားပြောရင်မပြေပြေဘူးစိတ်ပြေသွားပြီဆိုလို့ရှိရင်အလုံးအပြေချောသွားပြန်အဓိကစိတ်ဆိုတာမတမ်းမထင်ရှားဒါဆိုပြရအဓိကဖြစ်တဲ့စိတ်ထက်ကိုယဉ်ကျေးအောင်ဆုံးမလိုက်နိုင်တော့ကြမ်းတမ်းလှတဲ့ဘလူးကြီးဟာနှူးညံ့ပြော့ပြောင်းသွားတဲ့အဆင်ဖြစ်တယ်။ဘလောက်ထိအောင်နှူးညံ့ပြော့ပြောင်းသွားအောင်ဆိုနောက်ဆုံးမှာသမန်ဘုရပတဝင်နေတော့အဲ့လိုလှုပ်ချင်မှလှုပ်မယ်။သူကဘာပြောတော့ဆိုသောဟံဝိစရိတမိကာမကာမပူရပူရနမတမန္တော်တန်ဗုဒ္ဓဆိုတဲ့သူ့ရဲ့ကာရလေးနဲ့ဒါလေးနဲ့သူ့ရဲ့အဋ္ဌိဌာန်ချက်လေးရပါတော့ဆိုလို့ရှင်သူဟာဘယ်နေရဘယ်ဒေသသွားရသွားရဘယ်ရွာကနေဘယ်ရွာသွားရသွားရဘယ်မြို့ကနေဘယ်မြို့သွားရသွားရမြတ်စွာဘုရားကိုအမြဲတမ်းရှ िख ိုးဥတင်ကာရဝါပြုပြီးတော့သွားပါမယ်လို့ပြောတာနော်ပထမပုဂ္ဂိုလ်တွေဖျားကြည့်ကြိုတဲ့ဆိုတဲ့ပုဂ္ဂိုလ်တွေတောင်းပါပဲအမြဲတမ်းဖျားကိုဥထိတ်ထားပြီးသွားတာဟုတ်ချင်မှာဟုတ်အဲ့တော့အလောက်ကပြီလူကြီးကအဲ့လောက်ထိအောင်ယဉ်ကျေးသွားတယ်နောက်ဆုံးမှဒီအာလွေမင်းသားငယ်လေးကိုလာပြီးတော့ထမင်းအုပ်နဲ့ပို့တဲ့အချိန်လေးမှာသူကယဉ်ကျေးနေပြီရသော်ပြားရှိမှဒီမင်းသားလေးကိုသူ့လက်ထဲထည့်လိုက်ခရိုင်လိုပေးနေကြအတိုင်းပေးလိုက်ရတယ်ပေါ့เนาะအဲ့တော့ဘီလူးဆိုတာကိုလည်းမြင်မှုတာမဟုတ်တော့ရုပ်ပုံတွေကြည့်ရင်ဗမာပြားထိရတဲ့ဘလူးတွေကတော့အစွဲကြီးတွေနဲ့အစွဲပြူးပြူးနဲ့တော်တော်ရုပ်ဆိုးတဲ့ပုံစံပဲတော်တော်အိန္ဒိယနိုင်ငံကာကတာပြလိုက်တဲ့မှာဘလူးရုပ်တုတွေရှိတယ်အဲ့ဒီဘလူးရုပ်တုတွေမှာရေးထားတာယက္ခိနီလို့ရေးထားတယ်ယက္ခိနီဆိုတာယက္ခိနီပဲဘလူမလို့ရေးထားတယ်အဲ့ကြည့်တော့လူတိုင်းပါပဲခုနလိုအစွဲပြူးပြူးကြောက်စရာအကောင်တဲ့ပုံစံကြီးတော့မဟုတ်ဘူးအိန္ဒိယမှာတော့ရုပ်တုတွေရှိတယ်ကရကတာပြရတဲ့ကြီးကျုံတဲ့ခါကြည့်ကြမို့အဲ့ဒါဘလူမလို့ရေးထားတာပဲယက္ခိနီဆိုတာစိတ်ကြမ်းကိုကြမ်းရံကနေပြီးတော့ရုပ်ပုံကြမ်းကြမ်းကြီးပြလိုက်တာနဲ့တူပါတယ်ကြည့်ရလားနော်လူထဲမှာလည်းရုပ်ကလေးချောပြီးမယ်လို့ရက်ဆက်တဲ့လူတွေရှိတယ်ရက်ဆက်ကြမ်းကြုတ်တဲ့လူတွေစိတ်တက်ရက်ဆက်ကြမ်းကြုတ်နေလို့ရှိရင်ရုပ်ကဘလောက်ပဲနှူးညံ့နှူးညံ့စိတ်တက်ကြမ်းတမ်းရက်ဆက်တဲ့လူကကြောက်စရာပဲနော်ရှုပ်ဆိုးမှကြောက်စရာမဟုတ်ဘူးအဲရုပ်ကြည့်ပြီးတော့သုံးပြလို့မရဘူးရုပ်ကြည့်ပြီးတော့ဟာဒါဘလူးပဲနဲ့ဆိုပြောလို့မရရှုပ်လေးချောနေပြီးတော့ရက်ဆက်တဲ့လူတွေအများကြီးပဲအဲ့တော့ဒီအာလဝကဘလူးကြီးကမင်းသားလေးသူ့လက်ဆက်တော့သူကလက်ခံလိုက်ပြီးအဲ့ဒီမင်းသားလေးကိုဖះလက်ထဲထည့်လိုက်တယ်သူ့ပိုင်တဲ့မင်းသားလေးကိုဖះလှူလိုက်တာပေါ့တဘောကတော့မြတ်စွာဘုရားကလည်းလက်ခံလိုက်တယ်လက်ခံပြီးတော့ကျမ်းစာတစ်ခုထဲမှာတော့လက်ခံပြီးတော့ဘလူးကြီးလက်ထဲပြန်ထည့်ပေးတယ်ဘလူးကြီးကမှလာပို့တဲ့မင်းကြီး
မင်းမူရန်နေလက်ထဲထည့်လိုက်တယ်အဲ့ဒါဟာသူ့ကိုဟဋ္ဌကလို့နာမည်မှဲ့ခြင်းရဲ့အကြောင်းဖြစ်တယ်ဟဋ္ဌဆိုတာလက်တလက်ကနေတလက်ပြောင်းရွှေ့ပြီးတော့သက်ချမ်းသာရရလာတယ်မင်းသားလို့ထိတို့အဓိပ္ပာယ်ရတယ်ပေါ့ဟဋ္ဌကခန်းငယ်နဲ့ဟဋ္ဌကလို့ဆိုခြင်းရနေပြီးတော့ခန်းငယ်ကိုကာကြီးဖြစ်ပြောင်းပြီးတော့ဟဋ္ဌကမင်းသားတလက်ကနေတလက်ကူးပြောင်းပြီးအသက်ရှင်လာတဲ့မင်းသားလို့သူတို့အဓိပ္ပာယ်ရ။အဲ့တော့ဖရာလူထားတဲ့မင်းသားလေးဆိုဖရာရဲ့မွေးစားသားလို့ပြောခြင်းနဲ့ပြောလို့ရမှာနော်။မင်းသားငယ်ဘဝကလေးကမြတ်စွာဘုရားနဲ့ယဉ်နီးတဲ့ဆက်ဆံရေးရှိတယ်။မြတ်စွာဘုရားရဲ့ဥပဒကတွေထဲမှာသူကလည်းထူးခြားထင်ရှားတဲ့ဥပဒကတူပဲ။သူနဲ့ပတ်သက်တဲ့သုတ်တံနှစ်ခုရှိတယ်။အင်္ဂုတ္တရနိကေမှာအဲ့ဒီသုတ်တန်လေးနှစ်ခုကိုမသနာယူရအောင်မှတ်စရာလေးလည်းများတယ်ပေါ့နော်မှတ်စရာလေးတွေရှိတယ်သူ့ရဲ့အကျင့်စရိုက်လေးတွေသူ့ရဲ့စိတ်နေသဘောထားလေးတွေဒါလေးတွေဟာအတုခိုးစရာလေးတွေပေါ့ကိုယ့်ဘဝမှာသင်္ကန်းစာယူစရာလေးတွေအဲ့ဒီလိုတေဘေးကငငယ်လေးတွေလွတ်လာပြီးတော့အသက်ကြီးလာရတဲ့မင်းသားလေးဖះရဲ့မွေးစားသားလို့ပြောနိုင်တော့တဲ့ဒီမင်းသားလေးဟာနန်းတော်မှာကြည်ပြင်းမယ်လို့မြတ်စွာဘုရားနဲ့မကင်းမကွာရှိတယ်အရွယ်ရောက်လာတဲ့အခါကျတော့မြတ်စွာဘုရားနောက်လိုက်ပုံရတယ်မြတ်စွာဘုရားလည်းအာလူဝိပြည်ကိုကြွတဲ့အခါမှာမင်းသားလေးနဲ့တွေ့တယ်သို့တော်မှတ်တမ်းမှတ်ရရှိတာလေးကိုပြောရမယ်ဆိုလို့ရှိရင်တခါတော့ကမြတ်စွာဘုရားဟာအာလူဝိပြည်ကိုကြွသွားတယ်အာလူဝိရောက်တဲ့အချိန်ကဘယ်ချိန်တွန်းဆိုဆောင်းရသည်ပေါ့နော်အဲ့ဒီအချိန်မှာမြတ်စွာဘုရားတောအုပ်တုပ်တစ်ခုထဲမှာရောက်ပြီးတော့အရွက်ကကြိုးကြိုးကျဲတဲ့ရှိတဲ့သစ်ပင်အောက်မှာတောအုပ်ဆိုတာရင်းတိုက်တောလို့ဗမာတွေကတော့ခေါ်ကြတယ်ရှင်တိုက်ပင်ဆိုလူတိုင်းတော့မြင်ဘူးချင်မှမြင်ဘူးမှာဆောင်းရသည်ဆိုတော့အရွက်တွေကြွေကြွေတယ်ရှင်တိုက်ပင်ဆိုတာကိုသီရိလင်္ကာနိုင်ငံရောက်တုန်းကပါဠိလိုသိမ့်တပါလို့ခေါ်တယ်တေယောဖုန်းကြီးတပါကိုမေးကြည့်တော့သိမ့်တပါဆိုတာသီရိလင်္ကာနိုင်ငံဘယ်ပင်ကိုပြောတာလဲလို့မေးကြည့်တဲ့အခါကျတော့ဗမာပြည်မှာယူစနလို့ခေါ်တဲ့အပင်တွေကိုသူတို့သိတပါလို့ပြောတယ်။နော်။ယူစနလို့ခေါ်တယ်။စကိုင်းမှာတော့တောထဲမှာလည်းပေါက်တော့မောက်ခိတောပင်လို့ခေါ်တယ်စကိုင်းကတော့။ယူစနပင်မောက်ခိတောပင်အပွင့်လေးတွေကမှုေးတယ်။အဲ့ဒီတောအုပ်လို့ဆိုတယ်သိတပါဝနာအဲ့တောအုပ်။အဲ့တောအုပ်ထဲမှာမြတ်စွာဘုရားရောက်ပြီးတရင်သုံးနေတဲ့အချိန်မှာဒီအာလူဝိမင်းသားလူငယ်လေးဟဋ္ဌကဟာလေမြတ်စွာဘုရားကြောင်းသွားမလို့တောလန်းကနေဖြတ်ရင်းကနေပြီးတောပန်းတောင်ပန်းနေခုမဲ့ဆိုပြီးအဲ့ထက်ရောက်လာအချိန်ကတော့ဆောင်းရသည်ဆိုတော့အေဒါမအေးတဲ့အချိန်မနေ့စောစောသူလမ်းလျှောက်ရင်းအဲ့ဒီရောက်လာတော့တိတိပင်အောင်မှာမြတ်စွာဘုရားထိုင်နေတာသွားတွေ့စောစောကြီးမြတ်စွာဘုရားကသစ်ပင်အောက်မှာဒီတိရွက်ကလေးတွေကျွေကြနေတဲ့တိရွက်လေးတွေကိုစုပြီးတော့အဲ့ပေါ်မှာထိုင်ထိုင်ပြီးတော့တောဘဘဝင်စားနေတယ်အဲ့ဒီအချိန်မှာလေလေးကလည်းတဖြည်းဖြည်းတိုက်ဆောင်းရသည်ဆိုတော့ဟိုဘက်ကတိုက်ဒီဘက်ကတိုက်တခါလေးတိုက်တယ်အထူးသဖြင့်တော့မြောင်းလေးပြန်มาပေါ့လေလေးကအေးစိမ့်နေအောင်တိုက်တယ်လေဖြစ်လေဝေးလေးတိုက်နေတဲ့အချိန်ဝိရမလေးလို့ခေါ်တယ်သူတို့မင်းသားကရသော်ဗျာနဲ့ရှင်နိဗ္ဗိဒာဆိုတော့ဖះနဲ့တွေ့ရောအနီးနားသွားပြီးတော့ဖះဝှချဝှချပြီးသူကရှင်တရင်တနည်းလျှောက်တဲ့သဘောပဲကိစ္စီဘန္ဒီဘဂဝါဒုက္ခမတယိဋ္ဌာအရှင်ဗျာချမ်းချမ်းသာသာအစ်စေရပါရဲ့လားရင်ကျိမှုရပြောတဲ့စကားပဲမနေ့စောစောဆိုတော့ညက
ฉันจะตัดเอายาไปลาสิไม่ก็ไม่ได้เนาะไม่ได้มันได้ใช่มาสุไอ้ไม่ก็ไม่ได้ฉันจะตัดญาไอ้เสไอ้เสยาไปลาถ้าตรุขิกะทุ่งนั้นสินะคุขิกะลูกเนี่ยก็ไม่ได้ด้วยกูดมอร์นิ่งหรือเปล่ามาบ่ทุกขิกะก็ไอ้ลูกมันไม่ทําไม่สู้ภิญญีกูแล้วไปไม่ได้ซ้อๆตั้วตุ้ยได้ปรหิตปุญญาฤาอศีมินีญาฉันจะตัดไอ้เสยาไปลาအဲ့လိုပဲမေးလို့ရှိတယ်နော်ဒါသူတို့ခေတ်ကမေးကောင်းအဲ့လိုမေးတယ်အဲ့တော့သူကမေးတယ်ကိစ္စဗန္ဒီဘဂဝါဒုက္ခမတိတ္တာချီးမြှင့်တော်မူတဲ့မြတ်စွာဘုရားညာကချမ်းသာတတ်တာချင်းဆက်ခဲ့ရပါရဲ့လားလို့မေးတော့မြတ်စွာဘုရားကဘာဖြေလိုက်တော့ဆိုဧဝံကုမာရဒုက္ခမတိတ္တာမင်းသားလို့ခေါ်တယ်ဒီမှာဒီချိန်မှာခန့်ငယ်ငယ်အရွယ်ဖြစ်လာတယ်နောက်တစ်သုတ်ကျတော့မင်းသားလို့မခေါ်ဘူးဟတ်တကလို့ခေါ်တယ်ဒါလေးကကွဲပြားမှုလေးပေါ့နော်မင်းသားအေးချမ်းချမ်းသာသာအေးရပါတယ်ဒီလောက်တင်မြတ်စွာဘုရားမဖြေဘဲနဲ့ရေစပ်ပနလောကီဒုက္ခံတင်တိအဟံဒေသံအညတရောလောကမှာချမ်းချမ်းသာသာအိပ်ရတဲ့ထဲမှာငါတယောက်ဟာအပါဝင်ပဲပေါ်လို့ပြောလိုက်ဒီစကားလေးထည့်ပြောတယ်နော်ငါချမ်းသာသာအိပ်ရပါတယ်လောကမှာချမ်းသာစွာအိပ်ရတဲ့ပုဂ္ဂိုလ်တွေထဲမှာငါဟာတယောက်အပါဝင်ပဲလို့ဆိုတော့မင်းသားလေးကဒီဖြေကို तू ကမနှစ်သက်တဲ့သဘောလေးပေါ့နော်ဘာကြောင့်လို့ဆိုရင်ဆောင်းရသည့်အချိန်ကြီးแล้วสอพี่อ่ะซ้อยต้อเด้มาดีต้อเด้มาเว้ยจิ้มแม้ဆိုလို့ရှိရင်ဒီတမเอ้าล่ะเอียดิอือว่ะเต้เออ तू ก็ท่องปะเลยทีนี้โหลแม้สอพี่อ่ะဖြေไล่ได้ไอ้คาจ้ะတော့บาပြောတော့ဆိုตีตาบันติเหมันติการัตติดิซ้องญาတွေอ่ะอล่นเอ้ดิพี่อ่ะเด้อันตรตโกหิมปัตตะตะเมยอနှင်းလေးတွေอ่ะလဲဖွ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 ဲจาနေရာသီဥရုဆိုတာတစ်ခိနဲ့တစ်ခိတော့မတူအရင်တော့ရန်ကုန်ကရာသီဥရုမတန်ကောင်းတယ်ဘုန်းကြီးတို့ငယ်ငယ်တော့ရန်ကုန်လာတဲ့အခါကျတော့မပူဘူးဆောင်းရာသီမရှိဘူးမအေးဘူးမပူအခုတော့ချောကြောခေါ့နေအောင်ပူနေတယ်အရင်ကရန်ကုန်နဲ့မတူတော့ဘူးဖုံးမတူဘူးအေးတယ်ရန်ကုန်ကအဲ့တော့ရာသီဥရုတွေပြောင်းသွားတယ်အဲ့ဒီဟတ်တကမင်းသားလေးကထောက်ပြတယ်အန်ထရတကောဟိမပါတာသမယောတယ်ဇာတိကဂျာရှိရဲ့နေ့ဂျာရှိရဲ့စီနင်းအကြဆုံးရာတိဖြစ်တယ်အဲ့ဒီခေတ်ကရာတိဥရုမှန်ကန်တဲ့အခါမှာအအေးဆုံးစံချိန်တင်ရတဲ့အချိန်ပေါ့ဘယ်ချိန်နှုန်းဆိုတော့အန္တရတခဂျာရှိရဲ့လို့သတ်မှတ်တယ်ရာတိဥရုမှန်ကန်နေတဲ့အချိန်ဘုန်းကြီးတို့ငယ်တုန်းကတော့ဆောင်းဆိုအေးတယ်နှွေးဆိုရင်နှွေးတယ်ပုံမှန်လို့ရှိတယ်အခုအဲ့လိုမဟုတ်တော့ဘူးတော်တော်ပျက်စီးသွားပြီဒီရည်ရွယ်ရူတွေပြောင်းလဲတယ်တော်ဝပတ်ဝန်းကျင်တွေပျက်စီးကုန်တယ်ဆိုမှန်တယ်ဒါကိုယ့်ကိုယ်သတိထားလို့ရှိရင်ဘုန်းကြီးတို့ကိုတွေ့ကြုံတာကိုပြောရမယ်ဆိုရင်အရင်တုန်းကပြင်ဦးလင်းတက်လို့ရှိရင်21ပိုင်းမှဆိုအေးပြီအနှွေးဝတ်တွေပြန်ဝတ်ရတယ်21မိုင်ဟိုဘက်ကြောရင်တော့မန်းလေးပဲဆိုရင်ပူသွားပြီ21မိုင်ရောက်တာနဲ့နှွေးတာပြောင်းသွားတယ်အခု21မိုင်ဘာဖြစ်ရတ်တောင်ခတ်ရအောင်21မိုင်ထဲလည်းဘာမှမဖြစ်သေးဘူးပြူးနေရောက်တည်တီအောင်ခတ်နှွေးနှွေးလေးပဲခုတော့ရည်ရည်ဥရုတွေပြောင်းလဲမှုကတော့ရှိတာသိကြတယ်ပေါ့နော်ရန်ကုန်လည်းပဲရှေ့မိလိုက်တဲ့လူကြီးတွေမေးကြည့်ပေါ့ရန်ကုန်ရာသီဥရုတွေနဲ့ပြောင်းသွားတယ်ပေါ့အဲ့တော့ထုံးစံတိုင်းဆိုလို့ရှိရင်အန္တရထကဂျာရှိရဲ့အဲ့ဒီရှိရဲ့ဟာအအေးဆုံးစံချိန်ရှိတဲ့ရှိရဲ့ပဲတဲ့အဲ့ဒါလေးကိုမှတ်သားထားပေါ့ဂျာရှိရဲ့ဆိုတာဘာတော့ဆိုလို့ရှိရင်စာပေကျမ်းကမှာတော့မာဂနဲ့ဖက်ကုဏလို့ခေါ်မာဂဆိုတာတပူတွဲဖက်ကုဏကတပေါင်းတပူရဲနဲ့တပေါင်းချာရှိရဲ့လို့ဆိုတာသူတို့ဆိုလို့ရပေါ့နော်
She don't got any eye at Tonga. The wood red love you so ye, yet don't let be it, going and la let be it. Tea dear coo, my be my love you got. Ah, going and la, sang I in a be it, yet don't they have a be they woo? Don't the mute dog, no? La sura, madala ne sandala lu, naku, pomadagama, yoni. She told the ye dragole la lo corre. And the boudre ne she don't say le beere, going and la le beere. Hobejain, the bong la sane. Eddie de Bourre, the bong ja she es. I could I be on me, me. Tomorrow, love you near a bee so ye. Lama begin, lee ye, love you, Joe lee ye. But my be my rod. The Buddha love you near a zon so vidro. A yardy dama. Yes, of yahoo, me came also be ye man vidro. Me bomb wear, me bomb yam, me bomb wear it, loja. The neckha, a being a kind of deal suit her vidro, the neckha tin it. Yes, of Yahoo, ye may be a puzzle, Lishida, and on Johan. Yes, of Yah, Elon Ajilo, Eddie Chain Lima, then a car ten net. Say, do you your water or shema? She may be a puzzle yard. Eddie, the world lama beacon, lay in there, the world love your lay or cooking. Eddie, she ya, a aim on Sunday, Jure, she ya. Saradima. Sin in lejare, longo ere. Kara gokandeka hata, pumi. Eri do, yes of ya tiny red tibina. Langa. Nekasu in noa ojiri pianida, pito. Noari thought halu. Saradi so be made a karaga, bully ale, you are that mu. Modwinunga noari dwatalu. Yiji a chomwe nida mohu. Noa quayari ani debido mani. And a suri lupit. Noa dware noachi ariga. Suri lupit. And of yiji ale noa quaya chu suri net. Baila y cadere. Then noob go panda dataro. Shivya kentai nida. Tivya kheni ala paare, huirala ni, rokata pata ni. Samya di sara tibi ni ala yuachi vidaro, churu jere pshedi vi. Yasa vya vyaro, vira shimya wotare tenga ni ala ere, tita ni kataya ni wotani, tenga ni ala ere. Tito sa huira mo wato waya di ni. Li ili ala dai ni de. Dabi melu shimya ga, ฉันจะได้เอี้ยบาเร่ดูพอจะเปล่าแล้วเนี่ยสอบพยาสก็อธิบายชื่อตั้งมาไอ้ดาพยาตีพี่รออีดามาหมดอ่ะเนี่ยสอบพยาตะเกเจ๊งเส้นเองเนี่ยสอบพยานานๆอีปางวนจิ่นหลอกไปเมษิมายังนี่มาเลนายีชื่อแท้ๆนานๆอีหลอกถ้าเรามาไอ้ฉิมาไอ้ไอ้ฉิ่งนี้เว้ยอนาอยู่ได้ฉิ่งชื่อ จันทร์เนี่ยเฉิงอ่ะเตียนณรงค์ตัวนี้เลยโลโลนี้เลยญาติกองที่เอานัดดีบิมารีลาราเตียหอบไปนี่เลยเยสอบยากูไปเฉิงซุโลตะกองจ่อเฉิงนี้ไอ้นานายปิสิมายังอสาไปนี่ลงไปเยสอบยาน่าเลยไอ้เฉิงนี่เว้ยอนาอยู่เลยเออตัวปาวนจิ่นเฉิงนี้เนี่ย Yes, of your water, what did she need? Lady Phoebe dining at Sawyer, the Amy and the Chinity go, get her below.
Sim, ya, chanda tada iya bare dubyo ro. Lo lo bi ro. Na le ya ma ro so de de bi. E ro mya swa bya ga. E me ko ga bya mi me, me chai de ro phie nai ne. No, me chai de ro phie so bi ro. Mya swa bya yin ywe bi ro chan la le so da ga. Yin ne na lon ne ma a pu be ma shi de chan la wo bya. Menaga pio nira ga piemega yadi uru ne kanago yokanago ne padera piora. No, isa dana peida so. Loga luri le chana re ma chana usa pienji pio nira la. A duenga ro plonsu nira di ma pio duma. No, a diga beha diga ro so. Sik chana ra diga. Ku chana ra kaiga duka sere diga duka na miyoshi re teme. Menaga kaiga duka ma shira u piore. Yasobiaga, Kaiga do come she went to my Siddhika do Kashira of your Tika, Siddhika do come. Dayamo, Yasobiaga, Tia hobby that pity. Do Chanda, Aya, the Esra, Sibensaya, Ninja, move, Yasobia, Hodjim, a pity. At all, Abio made it. Kalimut, my Didi Chaja, Biobian. Tay, Lala, ye she is was ordered. ထွတ်တင်တဲ့တိုက်အိုက်တထေးတွေနေတဲ့အိမ်ကြီးပေါ့အတွင်းရောပြင်းရောလုံချုံအောင်အခုခေတ်လို့ဟိုအတွင်းရောပြင်းရောအင်္ဂလိပ်တုတ်လင်းထားလို့လုံချုံစိတ်ချရတဲ့တိုက်အိမ်ကြီးတွေအဲ့ဒီတိုက်အိမ်ကြီးမှာဘောလဲထွတ်တင်ထားတယ်လေလဲလုံနဲ့တကားတွေကလည်းပဲတည်တည်ချာချာတတ်ဆင်ပြီးတော့ထားတယ်လေလုံနဲ့ခန်းနာတဲ့တထေးအိမ်ကြီး အဲ့ဒီအင်ကြီးမှာအိဆက်ဖို့ဂရင်းကြီးရလဲပဲဘာတွေခင်းတာတော့ဆိုကောစောနဲ့ကြီးခင်းထားတယ်နော်ပန်းပြောက်ချဲတဲ့ကောစောတွေခင်းထားတယ်ကောစောအဖြူတွေခင်းထားတယ်အဲ့ဒီခေတ်ကကောင်းပြီဆိုတဲ့ကောစောတွေအဲ့ရခင်းနေခင်းထားတယ်နောက်ဆုံးမှာအဲ့ရပေါ်ကြတော့ဘာလို့ဆိုရင်ဝွန်ပိုင်ကြီးလို့ခေါ်တယ်ဒါတော့မြေမူးမှသိတယ်ဝွန်ပိုင်ကြီးအဲ့ဒီခေတ်ကတထေးတွေမှာတုံး အဲ့ဒီဝန်ပိုင်ကြီးအခင်းကိုအဲ့ရပေါ်မှာကြာကြာနာနာခင်းပြီးတော့အပေါ်ကလည်းပဲအဲ့ရပေါ်မှာမျက်နှာချက်ပါသေးတယ်မျက်နှာချက်ပါတယ်ချီချီရင်းဘက်ကရောခေါင်းရင်းဘက်ကရောချစ်တင်မှုခေါင်းအနီကြီးရှိတယ်အုံးအနီကြီးရှိတယ်ခေါင်းရင်းဘက်ကလည်းပဲခေါင်းအုံးမှုအုံးအနီကြီးရှိတယ်ထိုခေတ်ကတထေးတွေသုံးပြတဲ့ပြိပေါ်ကဒီမှာပြထားတယ်မှန်စကြည့်လို့ရအောင် အဲ့လိုအချိန်လေးခေါင်းလုံလုံချုံချုံအိမ်ကြီးမှာခန်းခန်းနာနာအိပ်ရာကြီးပေါ်မှာနော်ပြီးတော့ညအခါမှာဆိုရင်တရားစစ်မီးမရှိသေးတော့ဘာလို့ဆိုရင်အမွှေးနန်းသာပါတယ်စီမီးကိုတညလုံးထွန်းထားတယ်စီမီးခွဲကိုတညလုံးထွန်းထားတယ်ရသော်ဗျာဒါတွေမကဘူးပြောလိုက်သေးတာနော် ပြီးတော့အဲ့ဒီတထေးသားဟာသူ့ပေါ်မှာအလုံးကိုမျက်မျက်နုံနုံဆောင်ရှောက်တဲ့ဇနီးက၄ယောက်ရှိတယ်အဲ့ဒီ၄ယောက်စလုံးဇနီးကသူ့ကိုပြုစုနေကြတယ်နော်ခန္ဓာလာတဲ့တိုက်အိမ်ကြီးမှာခန္ဓာလာတဲ့အဆင်းအပြင်းတွေနဲ့ဇနီးတဲ့၄ယောက်ရဲ့ပြုစုမှုကိုခံယူပြီးတော့အိတ်ဆက်ရတဲ့တထေးသားနော် အိတ်ဆက်ပြီးတော့နေရတဲ့တထေးသားဟာသူကချမ်းသာတာအိတ်ဆက်တယ်လို့ပြောလို့ရမလားဆိုချမ်းသာစွာအိတ်ရသလားဆင်းရဲစွာအိတ်ရသလားဆိုလောကီမြင်နေပြည့်ရှင်ဘုရားသိချမ်းသာတာပေါ့သူစိန်ကြဆုံးပဲပေါ့လို့မင်းသားဖြေတော့မြတ်စွာဘုရားကောင်းမြည်တဲ့အဲ့ဒီလိုစိတ်တိုင်းကြအိတ်ရပြီမဲ့လို့သူ့မှာရာဂကြောင့်ဖြစ်တဲ့စိတ်ပူမှုတွေ အလိုမကျလို့ဒေါသကြောင့်ဖြစ်တဲ့စိတ်ပူမှုတွေအမှန်မသိခြင်းမောဟကြောင့်ဖြစ်လာတဲ့စိတ်ပူမှုတွေအဲ့ဒီစိတ်ပိုင်းဆိုင်ရာပူလောင်မှုတွေနဲ့သူဟာအလိုမကျမှုတွေကြောင့်မို့လို့စိတ်ပိုင်းဆိုင်ရာပူလောင်မှုတွေနဲ့အကြိမ်မြန်ဖြစ်နေမဲ့ဆိုရင်သူ့ကိုချမ်းသာစွာအေးရတယ်လို့ပြောနိုင်မှာမလားလို့ဆိုတော့အာရှင်ဘုရားမပြောနိုင်ပါဘူးအဲ့ဒါတွေနဲ့ပူလောင် ငါမှာတော့တဲ့ဒါကကြောင့်ဖြစ်တဲ့အပူဒေါသကြောင့်ဖြစ်တဲ့အပူငါမောဟကြောင့်ဖြစ်တဲ့အပူဒ
ที่อปูมันจะมีงามันลงว่ามันชิวลงว่ามีพิบิดาพิเตเช่นเนี่ยง่ายเนี่ยมาถ้าในปัจจุบันอปูหาที่ส่งที่จะมันชิวถ้าจะมันลงอาเบียร์ละอาฉันจะได้เอเรซ่าเอราเบียร์ละเอราตัวพ่อหนังเลยสิอ่ะไม่ได้มาเยจีละก็เนาะพ่อยี่ดูเรื่อยๆฉันได้เรื่อยๆนี่ละชาวทุเรศีบีโรก็เสียใจอย่างนี้อะไรลูกเท่านะตัวเด็กแก่สิฉันน่ะมุยาเอล่าลูกสามยามยามสิฉันน่ะมุยาลูก depression นี่พี่พี่สู้ใจลูกจ้าบ้าลูกจ้าเนี่ยลูกมาจ้าสิตัวการีเนี่ยน้าสาวที่ลูกยาเรียบกุรีสุยยาสิเล่ลูกลูกอะไรมันเนี่ยจะลูกเล่บ้าลูกว่าอุ้มเองยาลูกว่าอุ้มเองนะสุอีฉันเนี่ยอีอะไรใช่ไม่ใช่มันเนี่ยที่จะจีบสุลุสิเนาะสิปุจยาริชินี่แหละใช่มั้ยบลูลงพี่รอไอ้ฉันน่ะไอ้ลูกยาแต่แม้จิไล่ตูไอ้นี่แหละตูคันนี้อ่ะหล่าป่าพี่รอคาเลยเนาะนี่จริงเสียคันนี้มันเนี่ยไอ้อะไรอ่ะฉันน่ะผู้กูไปไหนล่ะเลยสอญัสวะพยาเบิ่งเนี่ยราคะจองผิดแต่อปูกูต้าซีไหนล่ะไม่ซีไหนดอซาจองผิดแต่อปูมัวจองผิดแต่กิริตาจองผิดแต่อปูฤมันตะเหมี่ยฮะตูอ่ะลงเล่นขัดพี่รอไอ้ตาไอ้ลิยาเลยสิ่งที่มาฉันได้รับหอบผู้โอ้ฉันน่ะสิกกูยศพยาทอบยางามารอเอรารีไม่ชิลุงาฉันได้เรื่องงาเปล่าละมินากะกลีสุรชาดีอุรุรีเอรารุติงันีเอรารุเนียทั้งเงี้ยมาเก้านารีดาริจีบีโรยศพยาโอสิ่งที่เนียชาเรลุสิ่งที่มาเช่นไอ้ดอกยศพยาตูน่าเลยเอาเชื่อมจ่าไรเดตปราวิทุกขันเตติภะมโนปรินิพพุโตရှင်เนี่ยกิริตาไม่ရှိတဲ့ပုဂ္ဂိုလ်ဆိုတော့ကွာတယ်အမြဲတမ်းချမ်းသာတာဖြစ်ပါတယ်အိမ်မှာချမ်းသာတာမဟုတ်ဘူးဘယ်အချိန်ပဲဖြစ်ဖြစ်24နာရီပတ်လုံးเนาะစိတ်ထဲမှာချမ်းသာနေမှာပဲတပ္ပထဝေทุกขันเตติအမြဲတမ်းချမ်းသာတယ်အမြဲတမ်းချမ်းသာတာနေရဘာဖြစ်လို့ပรินิพพุโตသူရှင်เนี่ยမှာกิริตาတွေငြိမ့်နေတယ်အဲကြောင့်မို့သူကအပြင်းအထန်သာစိတ်ချမ်းသာနေသည့်အတွက်ကြောင့်သူကပူလောင်တော့ဘာမှမရှိဘူးယောနလိမတိကာမေသူတိတိဘူတော်နေရုပတိပြင်းမဆင်းရဲမှုတွေမရှိဘဲနဲ့စိတ်နှလုံးအေးချမ်းနေတာကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့ပူလောင်မှုတွေမရှိလို့သူကအများအားအေးချမ်းနေတာဖြစ်တယ်တပ္ပအာတ္တိယောစစ်တဝါတွေ့တာမှုတွေအလုံးကိုဖြတ်တောက်လိုက်နိုင်လို့ရှိရင်ဝိနည်းဟရိတရံယင်းထဲကအပူတွေကိုဖယ်ထုတ်နိုင်ပါတယ်လောကလူတွေယင်းထဲကအပူကိုမထုတ်နိုင်တာဟာတွေ့တာမှုတွေကြောင့်မို့လို့ပဲတွေ့တာမှုရှိနေပြီဆိုရင်ယင်းထဲကအပူတွေလာမှာပဲသိကြတယ်ပဇက်ကတော့ကကိဝေနေထိုင်ရေးလို့သာပြောတာအေးငါတို့ပစ္စည်းတွေချမ်းသာလို့ရှိရင်ဒီတော့ကမရှိတော့ဘူးလို့အောင်းမိတယ်ဘယ်ဟုတ်လဲလာနေတာနော်ဒါကြောင့်တားရီသမီးတွေကြီးသွားပြီပူစရာမလိုတော့ဘူးအေးစစ်စစ်ပဲလို့ထင်တာဘဲမောပူနေတာမလာဘူးဆိုပူနေဖုံးမဆက်ဘူးဆိုပူနေတာအေးတယ်လို့ဘယ်တော့မှမရှိဟုတ်ကိုကိုအေးတယ်ထင်ပြီးတော့ဖြစ်သိမ့်နေကြတာသာဖြစ်တယ်တကယ်ကတော့အေးတယ်ဆိုတာမရှိဘူးစိတ်နှလုံးထဲမှာပူလောင်နေတာအကြည့်ပဲကုန်အဲ့ဒီသဘောကိုပြောတာညဥပတန်တော်ဒုက္ခသေးတိတန်တုံပပတန်တိန်ပပုံးရစိတ်တတော်တကယ်ကိုငြိမ်းချမ်းတဲ့နိဗ္ဗာန်ကိုအာရုံပြုပြီးတော့ဒီနေနိုင်တဲ့သူတော်ကောင်းပုဂ္ဂိုလ်ဟာတဲ့ဘယ်တော့မဆိုချမ်းသာစွာအိပ်ရပါလေအပြင်းပန်းကိုမကြည့်နဲ့စိတ်ချမ်းသာလို့ဘယ်နေရာမှာပဲနေနေသူ့အတွက်ကတော့ချမ်းသာနေတာပဲလို့အဲ့ဒါဟထကမင်းသားနဲ့ပတ်သက်ပြီးတော့ရသော်ပြတယ်လို့ဟောအဲ့တော့ဟထကအာလဝကအာလဝိမင်းသားလေးဟထကဟာမြတ်စွာဘုရားရဲ့ဥပဒကလေးထဲမှာသူကထင်ရှားတဲ့ဥပဒကဖြစ်တယ်စိတ်တတ်သူကျဲနဲ့သူနဲ့ကဖက်ပဲသူ့ကိုမြတ်စွာဘုရားကထူးခြားချက်နဲ့ပတ်သက်ပြီးတော့ချီးမြှောက်ပြောထားတာရှိတယ်ဣတရေကံဘိက္ခုမမတာဝကနာဥပဒကနာစတုဟိသင်္ဃဝုထုဟိပရိတံသင်္ကနန္တနာရတိရဟတကောအာလဝကော
ပရိသတ်ဆိုတော့သူ့ရဲ့အချမ်းရံသူကသူနဲ့သွားတူလာတူစားတူတောက်တူဥပုသ်ဆောင်တူတရားနာတူလူ900ရှိတယ်ဥပဒက900ရှိတယ်အများရန်ဒီ900နဲ့ပဲသူကသွားလာနေထိုင်တာအဲ့တော့လူ900ဆိုတာနဲတော့မဟုတ်ပဲနဲ့လေအဲ့တော့သူ့ရဲ့ association ပေါ့လူ900ရှိတယ်အဲ့ဒီ900လုံးကသူ့ကိုသိတ်လေးစားကြတယ်သိသိစားကြတယ်အဲ့ဒီသူ့သူ့ရဲ့အဖော်တွေကိုသူကစူးစီးထားတဲ့အချိန်မှာလူတိုင်းကကျဉ်တ်အောင်အားလုံးကချစ်ခင်အောင်စူးစီးနိုင်တဲ့နေရာမှာတော့ဟတ်တကာတော်ဆုံးပဲလို့အဆောပြားချီးမွမ်းပြီးတော့ဥပဒကတွေထဲမှာဆိုလို့ရှင်လေဧတဝိခွေတုလာဧတံပမဏံငါရဲ့တပြည့်ဥပဒကတွေထဲမှာတဲ့သူတို့ဟာဒီစံချိန်ပေါ့စံပြပုံကိုယ်တွေပဲဖြစ်တယ်သူတို့ဟာတကယ်ကိုချိန်ဝင်ပဲသူတို့ဟာစံပြပဲဘယ်သူနဲ့ဘယ်သူတော့ဆိုလို့ရှင်ယတိတံစိတ်တော်စဂဟပတိဟတကောစအလဝကောဆိုစိတ်တသူချွေနဲ့အလူရင်မင်းသားဟတကတို့ဟာတကယ်စံပြပုံကိုယ်တွေဖြစ်တယ်ဘုရားဥပဒကတွေထဲမှာသူတို့နှစ်ယောက်ဟာစံပြပဲဘယ်သူပဲလာလာအတော်ဆုံးဥပဒကလို့ပြောလို့ရှိရင်သူတို့နှစ်ဦးဝယ်စံထားရမယ်လို့ဆိုလို့ရပေါ့နော်အဲ့ဒါလောက်ထီအောင်ရသဗျာချီးမွမ်းထားတဲ့ပုဂ္ဂိုလ်ပေါ့ကဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူ့ရဲ့ထူးချွန်တာကထူးချွန်ချက်ကဘာလို့ဆိုရင်သူ့ရဲ့လူတွေကိုချင်းနဲ့အောင်သူကစီအောင်နိုင်တာအဲ့ဒါနဲ့ပတ်သက်ပြီးတော့တခါတော့ငါရသော်ပြအာလူဝိပြီးကြွတဲ့အခါမှာသူဟာသူ့ရဲ့အချမ်းရံပရိသတ်900နဲ့သွားတယ်လူ900ဆိုတော့နေရမှာမဟုတ်ပဲသူနဲ့တူသွားတာအလုံးဟာသူ့ကိုသိယိုသေးကြတယ်လေးစားကြတယ်သူ့မျက်နှာကိုတချီချီနဲ့အဲ့လိုနေကြတယ်သူတွေ့အဲ့တော့ရသော်ပြအကဲခတ်တယ်ဒီလူတွေတည်းဟာသူ့ကိုထော်လောက်ကန်းလန်းလုံးမဲ့လူတယောက်မှမပါဒါလေးစားကြအဲ့ဒါကိုကြည့်ပြီးတော့ရသော်ပြားကဒီသူ့ကိုမေးခွန်းလေးမေးတာရှိတယ်ဒီလူတွေကိုမဟာတိခေါ်တရားဟာဟထကပရိသတ်ဟတကဒီကြတော့မင်းသားလို့မခေါ်တော့ပဲနဲ့ဟတကလို့ပဲခေါ်တယ်မြတ်စွာဘုရားဟတကရေမင်းရဲ့ပိယိတ်တကများလာကြီးလားတဲ့ဘယ်လိုလုပ်ပြီးတော့ဒီပိယိတ်တကိုစုစည်းုံထားလဲလို့မေးတာမေးတော့သူကအရှင်ဘုရားတဲ့တခြားမဟုတ်ပါဘူးအရှင်ဘုရားဟောထားတဲ့သင်္ကားဝတ္ထု၄မျိုးနဲ့တပီတော့စည်းုံတာပါအဲ့တော့သင်္ဃဝုဒ္ဓလေးမျိုးဆိုတာကြားဘူးနေကြတာဒါနပိကဉ္စပိယဝိဇ္ဇာကျင်နာတဲ့စကားရင်ကျေးတဲ့စကားနဲ့ပြောဆိုဆက်ဆံခြင်းအထာစရိယကိစ္စဝိဇ္ဇာရှိရင်ကုညီဆောင်ရပေးခြင်းတမဏတ္တဒါန်ထုထားခြင်းဆိုတဲ့စီယုံရေးတရား၄ပါးပေါ့သင်္ဃဝုဒ္ဓတရား၄ပါးမြတ်စွာဘုရားဟောထားတာရှိတယ်တဲ့အဲ့ဒီ၄မျိုးအတိုင်းတပီတော့လိုင်းနာရှင်းသုံးပြီးတော့အလုံးကျင့်နာအောင်တပီတော့စီယုံထားတာပါလူဆိုတာတယောက်နဲ့တယောက်ဆန္ဒချင်းမတူတယောက်ကဒါကြိုက်တယောက်ကချက်ချပါကြိုက်เนาะအိမ်တော်မှပဲလူတွေဟာထမင်းဝဲထိုင်ဆိုင်ရင်တယောက်ကဒီဟင်းကြိုက်တယ်တယောက်ကဒီဟင်းမကြိုက်ဘူးねချက်ပြောတဲ့လူတွေတော်တော်ဒုက္ခရောက်မှာပဲသိကြတယ်เนาะအလုံးကြိုက်ဖို့ဆိုတာမလွယ်ဘူးအလုံးကြိုက်ဖို့ဆိုတာမလွယ်ဘူးအလုံးကြိုက်အောင်သူကစီအောင်နိုင်တာချိလူတွေဟာနာနစ္စတရားဆန္ဒခြင်းမတူကြအောင်အဲ့တော့ဟထကကမြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားဟောတဲ့စီအောင်ကြီး၄မျိုးနဲ့ပဲသင်္ကဝတ္ထု၄မျိုးနဲ့ပဲတပီတော့စီအောင်ပါတယ်တဲ့လူကိုအကဲခတ်လိုက်တဲ့အခါပေးတာကန်းတာကြိုက်တဲ့လူကိုတပီတော့ပေးကန်းပြီးတော့ချိမြောက်တယ်လူတိုင်းကပေးတာကန်းတာမကြိုက်ဘူးတမုံမထားဘူးအဲ့တော့ပေးတာကန်းတာကြိုက်တဲ့လူကြတော့တပီတော့ပေးလိုက်
เออแต่ช่วงเราปีละกันเราดีกว่าไม่ท้าวสกายพี่เอาลูกศิษย์ช่วยจูดตาตาเนี่ยตู้โอเจนินานาพี่เอามาใจเดี๋ยวส่วนไอ้ลูกเราช่วยจูดตาตาพี่เอาไปดูวิโรสัสสันเนี่ยแต่ช่วงไอ้เราเล่นมันแต่โมไม่ท้าวตู้เอาลูกศิษย์ลูกกุญย์สองเย็บปีเนี่ยตู้กิสากูกุญย์สาลูตัวท้าวไปกุญย์เดี๋ยวส่วนเจนันเดี๋ยวส่วนไอ้ลูกบอกกูจะรอตู้กิสากุญย์ไปดูวิโรสองเย็บปีเลยเดี๋ยวช่วงบอกกูจะรอ ปีละเล่ดามุมท้าวสกัดช่วยจุดนั้นเบี้ยวละเล่ดามุมท้าวตุกิสากุญย์ลูกทะเลลูกดามุมท้าวเอ้กูเช่นเดียมีเนจีเนาะไม่ใจผู้ลูกดาวลูกทำไม่ใจได้ลูกเบี้ยวจระกูเนี่ยดานูท้าวิโรสัสสันติงเอาวุฒิเดียร์ลีบ้าได้ลูกใจไล่ปีโรติงเอาวุฒิเดียร์ลีบ้ากูเช่นตัวหน้าตัวเอ้าตรีท้าวติงเอาวุฒิเดียร์ลีบ้าลีบ้าสุลีบ้ากูลงเช่นตัวหน้าไม่เอาผู้ ลูเรียใจกูไล่บีปีละใจเดือดลูปีจินเชนซิโอเน่เนาะช่วยจุดตาตาเบี้ยวสุดสัสสัมมาใจเดือดลูช่วยตาตาเบี้ยวสุดสัสสัมเนี่ยตุกิสาวสองเย็บปีละจินนั่นเดือดลูสุกิสาวสองเย็บปีเออท่านุท่านสัสสัมมาจินนั่นเดือดลูสุท่านุท่านสัสสัมปีเออลูใจอยากเลี้ยมิวที่ลูจินต้องว่าไม่สวยเลยที่ต้องแดงอยากตัวเบาตัวไหนเนี่ยบ่เนาะลูสวยเดียวเนี่ยเดียวมันดู พี่เราเน่าตุ้งแทบพี่เราไปไปเช่าอะไรตรงส่วนเอร่าเราทุ่งชาชิมพี่อะไรลูเรียสุราอะไรเสียงมวยตีเรื่องปกุยจะก้าวน้ำท่อมูเรื่องชั้นอะไรลูมันน้ำท่อมที่พี่เราก็ตัวเทียนจีเราเมน่าสอชั้นอะไรวะเลยพี่เสียวสารบ่เลยพี่ไหนกันไหนเมน่าเลยเมน่าเลยตัวอาลูพี่ก็เมน่าชั้นอะไรวะเลยถ้าจะว่าพี่เราก็ ตัวเทียนจีเราอ๋อที่วิโรชันนาเร่เสียเรื่องลู่ส่วนที่ลู่สิ่งลู่ยาจิมายาเมลู่สุระเนาะชันนาลู่จะปั้นนาเร่ลู่สุลูระเบ้จะเอาไปอะไรงูจีอะไรสิ่งมีดาเพี้ยนนี่เนาะชันนาเร่จะหดเดวังวังเลนนาลู่เดียวเออที่วิโรว่าพิเศษสัตว์ชันนาจะว่าเร่เนี่ย เสียเรื่อยๆจะก้าวสู่ลุยแต่เราหน้าท้องมันไม่เบาเรื่อยๆตัวจะก้าวจะเราตัวหน้าท้องเนี่ยเราปกุยยาที่ฉันนั่นจะว่าลุยจะมุ่งเลยบาวาเรื่อยๆได้ไปเช่าเราเอร้องยศสอบยังอ่ะตาลุกคนเลยตาลุกหัดจักรย้อนอีกคนเดียวยังหัดจักรมาดีบริดาเด้งให้จงเขาเดินไม่รู้ท่าดีลังจ่าเลย มันเองอย่าก้าวเนี่ยระบบการงบมันเนี่ยปุ๊บแต่เอาดูเลวว่าจะเลวว่าเราโลว่ามาโมบุตัวเนี่ยดูลูกไล่จีวิโรสองเอ็ดามันเนี่ยลูกเมื่อสอบยาเท่ากันเจ็บปีตัวท่าเปลี่ยนตัวเนี่ยเฉยเลยมายันต่างกับเรื่องแต่ดิฉันเนี่ย เอริมาเมียสอบยาที่ตุเนปเตบีบาเปียวรงสังเสียหนิวฮัตกาเย่คงชิมิวเนาะปรมาเป็นอะไรเมียสอบยากะฮัตกาฮะอีเชนคนมิวเนี่ยพิจารณาดูยันตังอะไรก็ขอทับบุเรอีเชนคนมิว อีเช่นคนมิวสระพาริรงสระตระเดียนั่นมันดียงชิมุก้าวเนี่ยนั่นมันเนี่ยกูจะตีละก้าวเจ้าเนี่ยนั่นมันต้องอ่ะมหัศจรรย์ว่ามาสะสมเลยมหัศจรรย์เราผู้ฮีรีนั่นมันเลี้ยงอุตตะปะก้าวเอาดูเจ้าเลย นั่นมันง่ายกับพระพุทธเจ้าสิที่พระพุทธเจ้าสอนที่ธรรมจีรันเนาะแต่ว่าพระพุทธเจ้าเสียงเล่าเนี่ยมาดูเดียร์เดียร์มาเนี่ยปัตตวีพระพุทธเจ้าเสียงเดียร์นายอะไรสารีพายอะไรมิวส์เส้นจ้าเอร่าชิมาปัตตุเบียร์มันเนี่ยปัตตุเบียร์มาเลยสุราบุเส้นจ้าไหนมาบ่ปีนี้มันได้เห็นลาดมียาเขาเนี่ยนี่อะไรบุตรยูบัวยาวตัวมาบ่ เป็นยังไงก็เส้นได้เขาเดินมาหาบุกว่าเส้นได้เลยยาเขาบอกดูได้ใช่แล้วเด็กก็สั่งก็
သူကရေရောတယ်စွန့်ကြဲတတ်တယ်အနှမျောမရှိဘူးနောက်ဆုံးကပညာသူတော်ကောင်းဥစ္စာ9ပါးလို့ခေါ်တယ်တတ္တာသီလဟိရိဝတ္တပတုတ္တစာကပညာပဲဒါဟတ္တခရဲ့အရေးချင်း9ရက်ဖြစ်ဒီမှာဟောတယ်ပြန်ဆိုဗျာဒီမင်းသားရဲ့အရေးချင်းတွေကဒါတွေရှိတယ်သူတို့ကောင်းဥစ္စာ9မျိုးနဲ့သူပြည့်စုံတယ်လောကမှာပဂရီဥစ္စာချမ်းသာရုံမြတ်မကသူတို့ကောင်းဥစ္စာကချမ်းသာဖို့လိုအပ်တယ်ဆိုတော့တတိထားဖို့လိုအပ်တယ်ပေါ့နော်ဟိုပစ္စည်းဥစ္စာချမ်းသာတာကခိတ္တပဲဝိကြည်ရဏချမ်းသာတယ်ဆိုတာခိတ္တဒီသူတို့ကောင်းဥစ္စာချမ်းသာပြီဆိုရင်ထာဝရဖြစ်လာဒါကြောင့်ဟိုရှုံးကြည့်ချက်ခိုင်မာရမယ်ဖရာကုံတရားကုံသံဃာကုံကံကံရေးကျိုးယုံကြည်ရဲဆိုရဲယုံကြည်မှုတနည်းတစားရှိမှုစိတ်ဝင်စားမှုတရားတရားအကောင်းမှုလိုအပ်တယ်နောက်တစ်ခုကသီလကိုချင်းသီလမပြည့်အောင်ထိန်းသိမ်းစောစောအဲ့ဒီကိုချင်းသီလကိုဘာပြန်ထိန်းလို့ဆိုဟိရိနဲ့ဩတ္တပါဗမာလူတော့အချက်နဲ့အကြောင်းအချက်ဆိုတာဘာကိုရှက်ရမှာတော့ဆိုမဟုတ်တာလောကမှာရှက်ကိုယ်သိခါကိုထိန်းတာဟိရိပဝန်းကျင်ကိုလေးစားတာဩတ္တပနှစ်ခုရှိတယ်နော်လူဆိုတာဒီအချက်ဆိုတာကိုသိခါကိုထိန်းတာကိုပြောတာကိုမဟုတ်တာမလုပ်ဘူးအချက်ရှိရမယ်အကြောင်းဆိုတာပဝန်းကျင်ကိုထိန်းသိမ်းလေးစားတာအဲ့ဒီအချက်နဲ့အကြောင်းနှစ်ခုဟာမကောင်းမှုမှရှောင်ကျင်တဲ့နေရာမှာအကောင်းဆုံးလက်နက်တွေဖြစ်တယ်ပေါ့ဒါကြောင့်မလို့ကိုချင်းသီလပြည့်စုံမှုအတွက်ဟိရိဥတ္တပအရေးကြီးတယ်ဝိတ္တတိမဲ့မှာဆိုရင်ဟိရိဥတ္တပပဋ္ဌာနာသီလရဲ့အနိကဆုံးအကြောင်းကဟိရိနဲ့ဥတ္တပပဲတဲ့ကိုချင်းသီလပြည့်စုံမှုအတွက်ဟိရိဥတ္တပရှိဖို့လိုတယ်မရှိရင်ကိုယ်ရလှုပ်ချင်လှုပ်မှာပဲလေအကုသိုလ်ရှက်တယ်အကုသိုလ်အလုံးမျိုးကိုဆက်ဆုပ်တယ်ယုံတယ်အကုသိုလ်ရဲ့အကျိုးကိုကြောက်တယ်မကောင်းတဲ့အကျိုးပေးမှာကြောက်တယ်အဲ့ဒီအရှက်အကြောက်ဖြင့်အကုသိုလ်မဖြစ်အောင်ထိန်းနိုင်တော့ကိုချင်းသီလလည်းပြည့်စုံသွားတယ်ဒါမှမဟုတ်ဟိရိဥတ္တပဟာသူတော်ကောင်းဥစ္စာတွေမှာပါတယ်ပေါ့ဘောဓုတ္တမြတ်စွာဘုရားဟောတဲ့တရားတွေနာယူတယ်မှတ်သားတယ်စဉ်းစားတယ်တရားနာပြီးရင်မှတ်သားထားတယ်မှတ်သားပြီးစဉ်းစားတယ်မရှင်းတာမေးတယ်အဲ့ဒါလို့ကိုယ့်ရင်ထဲနှလုံးထဲမှာပိုင်နိုင်အောင်ကြိုးစားတာစာကနှမျောမရှိဘူးနှမျောမရှိဘူးဒီမစ္စရိယဆိုရဲငါသာသုံးမယ်ဆိုစိတ်ဓာတ်မရှိဘူးမြှဝေသုံးဆွဲမယ်ဆိုစိတ်ဓာတ်ရှိတယ်ပညာဒါတော့တော်တော်အရေးကြီးတဲ့ဟာပေါ့နော်ညာသောဖြင့်ပညာကိုဖော်ပြတဲ့အခါမှာအဖြစ်အပျက်ကိုနားလဲတဲ့ပညာဝိပဿနာပညာမဲ့ပညာထီအောင်ယူတယ်တမန်ပညာကိုပြောတာမဟုတ်ဘူးလို့ပညာလို့ပြောလိုက်လို့ရှိရင်ဝိပဿနာပညာမဲ့ပညာထိအောင်ပြောဝိပဿနာပညာမဲ့ပညာဆိုတာအကြံဉာဏ်အပြင်ဘာလို့ဆိုလို့ရှိရင်လောကကြီးမှာဘယ်အရာမှမမြဲဘူးအလုံးဟာပြောင်းလဲနေတယ်ဆိုရင်ဒါဝိပဿနာပညာရဲ့အကျုံးဝင်သွားတယ်နော်အဲ့ဒါလောက်တော့စဉ်းစားတတ်ရဘယ်အရာမှမြဲတာမရှိဘူးပစ္စည်းလည်းမမြဲဘူးပစ္စည်းလည်းသင်္ခါရလူလည်းသင်္ခါရအလုံးဟာသင်္ခါရပဲအလုံးအပျက်စီးကြမှာပဲဆိုရဲအတွေးလေးရတာဝိပဿနာဉာဏ်ရဲ့အခြေခံအတွေးလေးပဲအဲ့ဒီပညာနဲ့ပြည့်စုံအောင်လို့ဆိုလိုတယ်ပေါ့နော်ပညာလို့ဆိုတဲ့အဲ့ဒါကိုပဲတိက္ကထာပြောလို့ရှိတယ်အဲ့ဒါလို့သူတော်ကောင်းဥစ္စာ9ပါးနဲ့ပြည့်စုံတဲ့အကြောင်းမြတ်စွာဘုရားကသူဟတ္တကဟာတော်တယ်ဒီရည်ချင်း9ရက်နဲ့ပြည့်စုံတယ်လို့သစ္စာပြာတန်ခါပိဋ္တတဲ့မှာဟောတဲ့အခါမနဲ့ကြတော့ဒီပိဋ္တတဲ့ပါတဲ့ဘုန်းကြီးတစ်ပါးကဖះစီကအဲ့ဒါလေးနာယူသွားတော့နောက်တည့်ရဲ့အဲ့ဒီဟဋ္ဌကမင်းသားအိမ်ရောက်သွားကြွသွားတယ်အဲ့ဒီမှာဆွန်းတို့ဘာလို့ခံပြီးဟဋ္ဌကမင်းသားနဲ့တွေ့တဲ့အခါပြောတယ်သစ္စာပြာဒီကကြီးကိုချီးမွမ်းနေတယ်အကြီးချင်းကရဲ့ခုနှစ်ရက်နဲ့ပြည့်စုံတယ်ဆိုပြီးတော့သူ့ရဲ့အံ့ဩပွဲအကြီးချင်းတွေကဒါတွေပဲလို့တန်ခါတွေကိုမြတ်စွာဘုရားမိတ်ကြားတယ်လို့ဆို
ဟာရကမင်းသားဘာလျှောက်တော့အရှင်ဘုရားအဲ့ဒီအချိန်မှာလူပုဂ္ဂိုလ်တွေများတယောက်တလေများရှိသလားအဲ့ပေးတဲ့အချိန်မှာဆိုတော့မရှိပါဘူးတဲ့တန်ခါပိယိတ္တဖယ်ရှိပါတယ်တော်သေးတယ်တဲ့လူတွေဒီဟာကိုမသိစေချင်ဘူးသူကသူ့ကိုယ်ကိုထုတ်ဖော်တာလူတွေမသိစေချင်ဘူးအဲ့ဒီကိုတော့ကဒီစကားကိုယူဆောင်ပြီးတော့ရသော်ဘုရားစီတခါလျှောက်တယ်သူက တပည့်တော်ဟာတကတကနဲ့တွေ့တဲ့အခါဖြားတဲ့မြတ်စွာဘုရားကဒီလိုအယီချင်းအံ့ဩဖွယ်အစ္စရိယဂုံအယီချင်းခုနှစ်မျိုးနဲ့ပြည့်စုံတယ်လို့ဟောတဲ့အကြောင်းသူ့ကိုပြောပြတဲ့အခါမှာသူဟာလူပုဂ္ဂိုလ်များရှိပါသလားအဲ့ဒီတည်းမရှိဘူးဆိုတော့တော်ပါသေးရဲ့လို့သူတပည့်တော်ကိုလျှောက်တယ်ဗျာဆိုသူရှိတဲ့ဂုံတော်မှပဲသူကလူသိမှာစိုးတယ်ပေါ့အဲ့ဒါကိုအပိစ္ဆာလို့ခေါ်တယ် ကျော်စုံမှုကိုမလိုလားဘူးထင်ပေါ်ကျော်စုံမှုကိုမလိုလားဘူးအဲ့ဒါအရင်ချင်းတစ်ခုပဲလူတွေမှာထင်ပေါ်ခြင်းမှုကများရတယ်เนาะအဲ့ဒီထင်ပေါ်ခြင်းမှုကလည်းပဲဒီအကုသိုလ်ဘက်ကိုရောက်သွားစေတတ်တာပေါ့เนาะအိစ္ဆာထင်ပေါ်ခြင်းတာအဲ့ဒီထင်ပေါ်ခြင်းတာမျိုးသူမှမရှိဘူး သူရှိတဲ့ဂုံနဲ့ချီးမွမ်းတာတော့မဟုတ်ပဲသူကမနှက်သက်တဲ့သဘောမျိုးရှောက်တယ်အဲ့ဒီရန်ကအဲ့ဒါလိုရှောက်တဲ့အခါကျတော့မြတ်စွာဘုရားကဟတ္တကကိုဒီလိုဆိုလို့ရှိရင်တဲ့သူ့ရဲ့ဂုံအံ့ဩဖွယ်ဂုံအယီချင်းထဲမှာတစ်ခုတိုးပြီးတော့မှတ်လိုက်ကြအပိစ္ဆာသူဟာကြော်ကြားတဲ့ဟိုထင်ပေါ်ကြော်ကြားမှုကိုမလိုလားတဲ့ပုဂ္ဂိုလ်အပိစ္ဆာဂုံ ကြောကြခြင်းကိုလူလာခြင်းမရှိတဲ့အယီချင်းရှိတယ်လို့ဒီကုံတစ်ခုထပ်မှတ်လိုက်တဲ့အခါကျတော့ဟာတကဟာအောင်းဝဲကောင်းတဲ့ဒီဓမ္မဆိုင်ရာအယီချင်းရှင်မျိုးနဲ့ပြည့်စုံတယ်လို့ဒီသုတ်တန်တစ်ခုပေါင်းလိုက်တဲ့အခါအဲ့ဒီအတိတ်ပဲရသွားတယ်နော်ဒါသူတော်ကောင်းတွေရဲ့စိတ်နေသဘောအရာတွေပဲအဲ့ဒီစိတ်နေသဘောအရာတွေဟာဗုဒ္ဓဘာသာတမိုးရှိတယ်ပေါ့နော် ကိုယ်ကိုယ်နဲ့တည်လို့စိတ်နေကိုယ့်ကိုယ်သိထားတဲ့အခါကျတော့ဟိုကိုယ့်ကိုယ်နှိုင်းရှင်ပြီးတော့သင်္ကန်းစာယူလို့ရတယ်ပေါ့ငါလိုသေးတယ်ငါလည်းတည်လို့ရှိအောင်စူးစမ်းရမယ်ဆိုတဲ့အသိစိတ်လေးဝင်လာလို့ရှင်တမတ္တမိုးရှိတယ်တမတ္တမိုးရှိတယ်အဲ့တော့တကယ်ပုဂ္ဂိုလ်ရဲ့အယီချင်းဟာဒါတွေပဲအားလုံးကသူဟာတုတ်တန်တစ်ခုမှဆိုလို့ရှိရင် ဟိုတပုဒ္ဒပဏိကတို့လိုပဲเนาะဖရာဘောမှာနိနေကာကယုံကြည်တယ်တရားဘောမှာနိနေကာယုံကြည်တယ်တန်ခါဘောမှာနိနေကာယုံကြည်တယ်အရိယဓမ္မဆိုတော့၅ပါးသီလနဲ့ပြည့်စုံတယ်အရိယဝိမု ക്തി ဆိုတာဖုန်နဲ့ပြည့်စုံတယ်အရိယညာနာလို့ခေါ်တဲ့ပစ္စဝေခဏညာတော့တောတဘအယီချင်းနေအားလုံးပြည့်စုံတယ်လို့သူတို့ဆိုလို့တယ်အဲ့တော့တရားဓမ္မနဲ့ပတ်သက်လာလို့ရှင် ဒီလိုထူးခြားတဲ့ပုဂ္ဂိုလ်ရဲ့အယီချင်းဟာတခြားမဟုတ်ဘူးဒီယီချင်းတွေဒါဖြစ်တယ်တရားသီလဟိရိဥဒ္ဒဘာစာတုဒ္ဒစာကပညာဆိုတဲ့ဒီယီချင်းတွေကိုယ်ကိုယ်တိုင်လည်းဒီယီချင်းတွေရအောင်လုပ်ကြအောင်မှာဖြစ်တယ်စူးစမ်းကြအောင်မှာဖြစ်တယ်အဲ့ဒီယီချင်းတွေမရှိသေးလို့ရှင်ငါလိုနေသေးတယ်ငါဒီယီချင်းတွေရှိအောင်လုပ်မှာပဲ ที่เราจะเอาบ่ลงอ่ะเด้อบ่เนาะเออแล้วเราจะไปดีชิ้นนี่ยะล่ะไปဆိုလို့ရှင်เนาะစိတ်ချပြီတော့ကိုယ်မှာအရေးချင်းကောင်းနေရှိနေတယ်ဒီပြင်ဘာမှမရှိခြင်းနေပါစေအရှုံးမရှိတော့ဘူးတန်တရားမှာကိုယ်အတွက်အရှုံးမရှိနိုင်တော့ဘူးနောက်ဆုံးနိဗ္ဗာန်လမ်းကြောင်းเนี่ยနှီးတော်ပြီနိဗ္ဗာန်ကိုလိုချင်နေဆိုရင်လည်းဒီအရေးချင်းနေเนี่ยရအောင်ယူနိုင်တယ် နိဗ္ဗာန်ကိုမယူခြင်းသေးဘူးဆိုလို့ရှင်လည်းဒီအခြေအနေနဲ့ဖြစ်ရပွားမှာထက်တန်းကြကြဖြစ်နိုင်တယ်အဲ့တော့ဒီအခြေအနေဟာရှေ့ရမယ့်အခြေအနေဖြစ်လို့ငါမှဒီအခြေအနေရှေ့ရလားလို့ကိုယ်စီကိုယ်စီမြဲတမ်းဆင်ခြင်သုံးသပ်ကြရမှာဖြစ်တယ်ဒါဟာအမတမကံကောင်းလာတဲ့အာလူပြင်းကြီးရဲ့သားတော်ဟာရကမင်းသားရဲ့နဲ့ပတ်သက်တဲ့ယသောဗျာဆုံးမတဲ့တရားတော်တွေပဲဖြစ်ပါတယ် တရားချက်ခင်သူတော်စင်ပြိဿပေါင်းတို့ထင်ရှားသည့်
ဗုဒ္ဓရဲ့ဥပဒကများတယ်နံပါတ်4မှာအာလူမင်းသားဟဒကအကြောင်းကိုနိုင်မှတ်သားကြရသဖြင့်ထို့တွေရှိရမဲ့အရေးချင်းတွေဟာဟဒကအာလူမင်းသားရှိတဲ့အရေးချင်းမျိုးတွေတို့ရှိအောင်လုပ်ကြရမှာဖြစ်တယ်ဒါကြောင့်မို့ဒီအရေးချင်းမျိုးတွေမရသေးလို့ရှိရင်တို့ရအောင်ကြိုးစားမယ်ရှာပြီးရင်လည်းခိုင်မအောင်ကြိုးစားမယ်လို့ကိုစီကိုစီနှလုံးသွင်းပြီးသင်္ကန်းစာယူကကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း给爷爷快乐改变了爷爷吃饭呢还有没有来的不一心培养培养的比较多的这么的娘下西马大林那边强大过面貌比较难把多久这么的娘ရရှိစေရန်ရှိတန်ကြလျေဓမ္မတပင်ဆင်းရင်ချင်းပါပြုလို့ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုသိလေးမျက်စွာမမတ်သာသာအာယုန်ထားလျေနာကြကြပါကုန်၏တရားတော်မြတ်ကိုတာတဘဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်အစူစူသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖာအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမာတတ္တဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း